တင်အားလုံးပဲမင်္ဂလာပါရှင်။ Brighter အလုပ်တွေကိုတက်ညီလက်ညီလုပ်နေကြတဲ့တယောက်ဆောင်မောင်နဲ့ရီရီပွင့်ဖြူတို့ချစ်သူနှုတ်ဦးရဲ့ပျော်စရာကြည်နှုတ်စရာ Pre-wedding ပုံရိပ်တွေကတော့လူမှုကွန်ရက်ပေါ်မှာတတော်လေးလူကြိုက်များနေရတွေ့ရပါတယ်။သူတို့ချစ်သူနှုတ်ဦးကစိတ်တူကိုယ်တူနဲ့အလုပ်တွေကိုအတွဲညီညီလုပ်ကြသလိုတယောက်နဲ့တယောက်စားနောက်ဆေးထိုးတဲ့ Video File တွေကြောင့်လည်းပရိသတ်တွေကသူတို့ကိုချစ်ကြအားပေးကြတာလည်းတွေ့ရပါတယ်။ဒီနေ့မှာလည်းသူတို့နှစ်ဦးရဲ့ထူးထူးခြားခြား idea တွေနဲ့ရိုက်ကူးထားတဲ့ pre-wedding ပုံလေးတွေကလည်း Facebook ပေါ်မှာလူကြိုက်များပြန်လည်မျှဝေကြတာတွေများကြပါတယ်။ဒီပုံရိပ်တွေကဘာတွေထူးခြားနေလဲဆိုရင်တခြား pre-wedding လိုမျိုးတောထောင်ရင်းမြစ်အလှအပတဘာဝတွေ၊ပန်းပင်တွေနဲ့နောက်ခံထားလှလှပပရိုက်ကူးထားတာမျိုးတွေမဟုတ်ဘူး။ရဲ့ရီလိုနှစ်ယောက်ကတော့စိန်ဖြိုးရဲ့ဝင်းရက်မြင်မွန်တီနန်မော်လမြိုင်မြို့ကနာမည်ကြီးစားစရာတွေစိုင်းတွေမှာစားတော့သွားလာလည်းပဲကြာရင်လည်းရိုက်ကူးထားတာဖြစ်ပါရဲ့ဒေတာထွတ်နာမည်ကြီးအစားတောက်တွေနဲ့စားစရာစိုင်းတွေကို promote လုပ်ပြီးသားလည်းဖြစ်တယ်လို့တဘာဝကြတဲ့စားတောက်နေတဲ့ပုံစံတွေကလည်းချစ်ဖို့ကောင်းနေတာတွေ့ရပါတယ်ရှင်ကဲစိန်ဖြိုးနဲ့ရီလိုနှစ်ယောက်မော်လမြိုင်ကဘလို့နာမည်ကြီးစားတောက်တွေကိုစားတောက်ပြရင်တပ်ပုံလလတွေရိုက်ခဲ့တယ်လဲဆိုတာကိုတပုံချင်းကြည့်လိုက်ရအောင်နော်ဒီပုံလေးတွေကတော့မော်လမြိုင်ရောက်ရင်မနှက်စာမစားဖြစ်ရတဲ့ဘုံချောင်းပေါ်ရဲ့ခောက်ဆွဲအတူစားခဲ့ကြတဲ့ပုံတွေပါဒါကတော့စိန်ဖြိုးငငယ်တွေကအမြဲတောက်ဖြစ်တဲ့ UAA ဆိုင်လေးပါတဲ့တမ်းရရဲ့အမြဲတောက်လို့အဖေဆိုတာခံရဘူးတယ်လို့လည်းသိရပါတယ်ရှင်မော်လမြိုင်ဆက်လေးခစ်ကလေးကနာမည်ကြီးတဲ့ဒေါ်ပုထမင်းဆိုင်ကလည်းအခုထိစားကောင်းနေသေးပဲလို့ဆိုပါတယ်ရှင်ကတော့ဟင်းတွေကြည့်ပြီးအရန်စားကျင်နေတဲ့ပုံပါပဲနော်တောင်မော်ရလန်းတမယောင်ရှိကဒေါ်နုမြန်မာမုံမျိုးစုံဆိုင်မှာမုံလေးတွေစားရင်တစ်ဖက်ပေါ့ရှိကလည်းသူတယောက်တည်းပဲစားနေတာနဲ့တူတယ်မရတော့ဘူးစိန်ဖြိုးကလည်းလူစားပါပြီရှင်မော်လမြိုင်ရဲ့ထင်ကရအစားအသောက်တစ်ခုဖြစ်တဲ့ဒေါ်ခင်မြင့်ရေဆိုင်မုတ်တီကလည်းရှိကမစားဘဲမနေနိုင်အောင်ဆွဲဆောင်တာတွေ့ရပါတယ်ရှင်လက်ညှက်မုတ်တီကိုကိုယ်တိုင်ညှက်ပြီးစားခဲ့ကြတဲ့စိန်ဖြိုးနဲ့ရှိတို့ပါဦးစိနလန်းကကျန္တရာဘိမုတ်ကတော့စိန်ဖြိုးရဲ့မိမိအရန်ကြိုက်တဲ့ဆိုင်လေးဖြစ်တာကြောင့်အခုလိုအမှတ်တရရိုက်ကူးခဲ့တာပါတဲ့ဒါကတော့မော်လမြိုင်မောင်ငယ်ရက်ကအောက်ခွကြီးဆိုင်လေးပါရီစားဖို့တဲ့အောက်ခွကြီးလေးတွေအားနဲ့ကြော်နေတဲ့စိန်ဖြိုးပါရှင်အီပြေအချင်းမောင်းစားနေကြတဲ့ချစ်သူနှုတ်ဦးကိုကြည့်ပြီးအားကြနေကြရဲ့လားပရိသတ်ကြီးတို့ဒီပုံလေးတွေကတော့မော်လမြိုင်ကအနာတေးခောက်ဆွဲကြောဆိုင်လေးမှာညနေဆောင်နေဝင်ချိန်လေးရိုက်ကူးထားတဲ့အသက်ပါလာတဲ့စိန်ဖြိုးနဲ့ရီတို့ရဲ့ပုံလေးတွေပါပဲစိန်ဖြိုးနဲ့ရီတို့နှစ်ဦးလဲရွှေလက်တွဲမြမြဲခိုင်လို့ဘဝလန်းကြီးကိုတာယာဖြောင်ပြုတ်စွာရှောင်လန်းနိုင်ပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ရပါတယ်